ရှည်တဲ့လိုအပ်နေကြောင်းပြသနေသည့်လက္ခဏာ15ချက်နံပါတ်1အနားယူပြီးတော့လဲအမြဲတမ်းပင်ပန်းနွမ်းနယ်နေခြင်းနံပါတ်2နှုတ်ခမ်းများ6တွေ့ခြင်းနှင့်ခရွန်းနဲ့နံခြင်းနံပါတ်3အကြောင်းရင်းမရှိဘဲမကြခဏခေါင်းကိုက်ခြင်းနံပါတ်4စီးအယောင်ရင်းရင်းဝါဝါသွားခြင်းနံပါတ်5မတည့်ရလိုက်လင်မိုးဝေခြင်းနံပါတ်6အချိုစားများကိုရုတ်တရက်အလွန်အမင်းစားခြင်းစိတ်ဖြစ်ပေါ်ခြင်းနံပါတ်9အရေးပြား6တွေ့ခြင်းနဲ့မျက်နှာအသားရည်ညှိုးနွမ်းခြင်းနံပါတ်10ညဘက်တွင်ကြွတ်တက်ခြင်းနံပါတ်9စိတ်နှုတ်ကြည့်ခြင်းနဲ့အာယုံစူးစိုက်မှုအားနည်းခြင်းနံပါတ်10ဝမ်းချုပ်ခြင်းပြဿနာများဖြစ်ခြင်းနံပါတ်17တစ်ခါတရံနှလုံးခုန်မြန်ခြင်းနံပါတ်12စားပြီးခြင်းဘိုက်ပြန်စားခြင်းနံပါတ်13လေ့ကျင့်ခန်းလုပ်သည့်အခါအင်အားမရှိသလိုခံစားရခြင်းနံပါတ်14အစစ်အမြစ်များတောင့်တင်းခြင်းသို့မဟုတ်နာကျင်ခြင်းနံပါတ်15စိတ်အပြောင်းလဲမြန်ခြင်းသို့မဟုတ်စိတ်တိုလွယ်ခြင်းအခုခင်ပြောတော့တဲ့ဒီ15ချက်ထဲဟာပေါ့နော်ကိုယ်တစ်ခုခုဖြစ်နေတော့ဆိုလို့ရှင်တော့ဒါရေတောက်အားနဲ့လို့ပါနော်ခင်ဆိုလို့ရှင်ဒီနံပါတ်3အချက်ပေါ့နော်အကြောင်းရင်းမရှိဘဲမကြခဏကောင်းကြိုက်ခြင်းအဲ့ဒါခဏဖြစ်တယ်ဆိုကိုသိတယ်ခေါင်းကိုက်ပြီဆိုလို့ရှင်ရေတောက်ပြီရေတောက်တာနဲ့ချက်ချင်းကိုပျောက်တာဒီခေါင်းကိုက်တာဆိုလို့ရှင်လေရေတောက်အားနဲ့လို့ဖြစ်တဲ့အတွက်ကြောင့်မို့လို့လေပြီးတော့လေဒီမှာမတက်ရလိုက်လို့ရှင်ဒီမိုးတာလေမိုက်တိုက်ခဏဖြစ်သွားတာအဲ့ဒါလည်းရေတောက်အားနေလို့ပေါ့နော်ပြီးရင်ကိုယ်စီးသွားတဲ့အခါမှာပေါ့နော်ဒီစီးအောင်အမြဲတမ်းကြည့်တင်တယ်ပေါ့နော်ဒီရေကိုမဆွဲချခင်မှာပေါ့နော်စီးရဝါနေလားဆိုတေချာလေးအမြဲတမ်းစစ်တဲ့နေအဲ့ဒါမှကိုစီးဝါနေတယ်ဆိုလို့ရှင်ဒါရေတောက်အားနေတယ်ဆိုပြီးရေပို့ပြတောက်ဖြစ်အောင်ပေါ့နော်စီးသွားတဲ့ခါတိုင်းမှာစီးအောင်လေးစစ်စေတဲ့နေရေကတစ်နေ့ကိုအနည်းဆုံး10ခွက်လောက်တော့စူးစမ်းပြီးတော့တောက်ဖို့ပေါ့နော်ခန္ဓာကိုယ်အတွက်ကအရင်ရည်ကြည့်ပါတယ်ပြီးရင်ဒီ US မှာဆိုလို့ရှိရင်များသောအားဖြင့်ရေတန့်ဘူးတွေနဲ့တောက်ကြများတယ်ပေါ့နော်ဆိုတော့အဲ့ဒီရေတန့်ဘူးကိုကဖောက်ပြတောက်တဲ့အခါမှာ8နိုင်အတွင်းကိုအောင်တောက်ပေါ့နော်သူ8နိုင်အတွင်းတက်တမ်းပဲရှိ8နိုင်ကျော်သွားတယ်ဆိုလို့ရှိရင်အဲ့ဒီရေတောက်တဲ့ခန္ဓာကိုယ်အတွက်ကအကျိုးမရှိတော့ဘူးပေါ့နော်ဒါပေမဲ့ဒီရေစာနေတဲ့အချိန်တောက်လိုက်ရင်တော့ရေစာတော့ပြေသွားမှာပေါ့နော်ဒါပေမဲ့သူခန္ဓာကိုယ်အတွက်ကသူအကျိုးပြုတာမရှိတော့ဘူးဆိုတော့8နိုင်အတွင်းမှာကောင်းတောက်ဖို့ပြီးရင်အဲ့အပေါ်မှာလည်းတက်တန်းနေရှိပေါ့နော်အဲ့ဒီတက်တန်းကိုကြည့်ပြီးတော့မှတိတ်ကုန်းနေလားမကုန်းနေလားသိချစစ်ပြီးမှတောက်ဖို့ပေါ့နော်အဲ့ဒါလေးပြောချင်ပါတယ်သမင်းစားဖို့ဒါမှမေ့ရတယ်ရေကြခဏမေ့တယ်ဆိုတော့နောက်ပိုင်းဘယ်လိုလုပ်လဲဆိုတော့တောက်မဲ့ပမာဏကိုစပွဲပေါ်မှာတင်ထားလိုက်တယ်နှစ်ဘူးသုံးဘူးပေါ့နော်ဆိုတော့မြင်နေရတော့မမေ့တော့ဆိုပိုတောက်ဖြစ်တယ်ကိမတော့နောက်ပိုင်းအဲ့လိုလေးပဲလေ့ကျင့်နေရပေါ့နော်ဆိုတော့ဒီနေ့ရတော့ဒီလောက်ပါပဲဗီဒီယိုအဆုံးထိကြည့်ပြီးတော့ကျေးဇူးများတင်ပါတယ်နောက်ဗီဒီယိုချန်ပီယံတို့ကြမယ်အားလုံးမတတာ